Hey မတူစာပြန်လာပြီနော်။ချက်ပေါက်မှာဝင်ထားတယ်။အထင်စရောင်းနေတာနှစ်ပတ်ရှိပြီမရောင်းရလို့ဆိုတဲ့ညီမလေးကိုအကြံပေးမယ်နော်။ဒီ9ချက်နဲ့ပြန်စစ်ကြည့်ပါ။နံပါတ်1 trend နဲ့ကိုက်ညီရဲ့လားလက်ရှိရာသီဥတုနဲ့ကိုရောင်းနေတာက offline လား online လားအဲ့မှာဒီရဲ့အထည်ကသဟဇာတာရောဖြစ်ရဲ့လားနံပါတ်2ကတော့ကိုသွားနေတဲ့ marketing ပုံစံက real ဖြစ်ရဲ့လားပစ္စည်းအစစ်အမှန်ကိုတေချာလေးပြောပြရှင်းပြပြီးတော့မှရောင်းနေတာလားသူများတင်မိသားကိုယူတင်တာကတိတ်ပြီးတော့ reach မရောက်ဘူးကိုတိုင်းဖန်တီးတဲ့ဟာတွေက Facebook ပဲဖြစ်ဖြစ် TikTok ပဲဖြစ်ဖြစ်အရန်ကို reach တက်ပါတယ်နော်နံပါတ်3 content ကိုဘယ်လိုပုံစံမျိုးသွားနေလဲအထည်တွေကိုဗီဒီယိုရိုက်ပြီးတော့သချင်းတွေနဲ့တွဲပြီးတော့ရောင်းတာလားကိုယ်တိုင်ဝတ်ပြပြီးတော့ရောင်းတာလားသူများဗီဒီယိုတွေကိုယူတင်တာလားဓာတ်ပုံနဲ့စာနဲ့တွဲပြီးတော့တင်တာမျိုးလားဘာကြောင့်ရောင်းအားနည်းနေလဲဆိုတာကိုသွားနေတဲ့ပုံစံကိုမကြိုက်လို့ပေါ့နော်ဒါမျိုးပြန်ပြီးတော့ဆန်းစစ်ရမယ်ပုံမှန်ရောလုပ်ဖြစ်ရလားတင်လိုက်မတင်လိုက်လားဒါတွေရောပေါ့နော်နောက်တစ်ခုကဈေးနှုန်းနဲ့ quality ကိုရောင်းနေတဲ့ပစ္စည်းနဲ့သူများရောင်းနေတဲ့ပစ္စည်းနဲ့ဈေးနှုန်းရောကွာနေလားကိုကနည်းနေရလားများနေတာလားquality နဲ့ဈေးနှုန်းနဲ့အောင်တန်ရဲ့လားကိုသားဝယ်သူတယောက်ဆိုရင်ရောဒီအထည်ကိုဒီဈေးနဲ့ပေးပြီးတော့ဝယ်မှာလားအခုသူဝယ်ဖို့အတွက်ကိုယုံကြည်ရလောက်တဲ့ဒီရဲ့ quality ကိုရောကိုသေးချာပြပြီးရောင်းရလားနောက်ဆုံးနံပါတ်5ချက်ကတော့ target ကရှင်းရှင်းလင်းလင်းဖြစ်ရလားကိုရောင်းနေတာကရုံသွားရင်ဝတ်တဲ့ဝတ်စားလားအိမ်မနေရင်ပေါ့ပေါ့ပါဝတ်တဲ့ဝတ်စားလားလူကြီးတွေအတွက်လားလူငယ်တွေအတွက်လားကလေးတွေအတွက်လားဒါမျိုးပေါ့နော်ကိုရဲ့ဒီ customer audience ကိုရှင်းရှင်းလင်းလင်းပြပြတတ်ရှိရမယ်ကိုရဲ့ဒီ target audience နဲ့ content တွေဘယ်လိုသွားနေလဲဆိုတာနဲ့နှစ်ခုကဆက်ဆက်နေတယ်ပြီးခဲ့တဲ့တုန်းကတခြားလုံးရောင်းနေခဲ့တာကိုဒီအချက်5ချက်နဲ့တော့ပြန်ပြီးတော့တိုက်ဆိုင်စစ်ဆေးကြည့်ပါနော်တေချာလေးပြန်စစ်ပြီးပြီဆိုရင်တော့အခုကစပြီးရောင်းကောင်းမှုအတွက်ဒီလိုလေးရိုက်ရအောင်နော်အထည်ရဲ့အရေးအသွေးကိုမြင်သာအောင်အထူအပါချုပ်ရိုးချုပ်သားတွေကိုတေးသေးချာချာလေးရိုက်ပြရမယ်နော်ပြီးလို့ရှိရင် trendy sound တွေကိုတုံးပေးကိုကြိုက်လို့တင်တဲ့သချင်းထက် trend ဖြစ်နေတဲ့သချင်းကပို့ပြီးတော့ engagement တက်တယ်ပေါ့နော်သူများအထည်ဆိုင်တွေရိုက်တာကိုကြည့်ပြီးတော့လိုက်ရိုက်စရာမလိုဘူးကိုယ့်ရဲ့ကိုယ်ပိုင်ပုံစံမျိုးဖန်တီးပါဗီဒီယိုရိုက်ပြီးတော့ရှင်းပြတာလားကိုယ်တိုင်ဝတ်ပြီးတော့သချင်းနဲ့သွားတာလားဒါမျိုးစသဖြင့်ပေါ့နော်ဒီအထည်ဝတ်မဲ့သူကဘယ်သူတွေလဲလူငယ်တွေလားလူကြီးတွေလားသူတို့ကိုဆွဲဆောင်တဲ့စကားလုံး3စက္ကန့်အတွင်းပေါင်သုံးပေးရမယ်။ရုံသမားတွေကိုရည်ရွယ်တဲ့အထည်ဆိုလို့ရှိရင်လည်းအလောက်ခွင်ထဲမှာအလှဆုံးမိန်းကလေးဖြစ်နေဖို့စသဖြင့်ပေါ့နော်။အိမ်နေရင်ခါဝင်နေဆိုလို့ရှိရင်လည်းတစ်နေ့တာလုံးကိုအေးလူလူနဲ့ပေါ့ပပဖြတ်တန်းနိုင်မှုအတွက်အဲ့လိုစကားလုံးလေးတွေလည်း ChatGPT ကအကူအညီနဲ့ယူလို့ရတယ်နော်။အမလီသူ့ကိုထည့်ညွှန်းမှရမယ်။နောက်ဆုံးတစ်ချက်ကတော့ပစ္စည်းကိုမရောင်းပါနဲ့ feeling ကိုရောင်းပါဒါကအထည်မှမဟုတ်ဘူးဘယ်အရာပဲဖြစ်ပေါ့နော်။ဒီပစ္စည်းကိုသူတို့ဝယ်ယူသွားပြီးရင်သူတို့ခံစားရရှိမယ်အကျိုးကျေးဇူးအကျိုးရလက်ဥပမာစပန့်ပေါင်းမိအရှိလေးကိုရောင်းမယ်ဆိုရင်ဒီလိုမိုးတွင်မှာချင်းကြိုက်တာတွေတတ်တာဖို့လုံချုံချုံနဲ့ပေါ့ပဖြစ်စေဖို့ဒါမျိုးတွေပေါ့နော်မိန်းကလေးတွေဆိုလို့ရှိရင်လည်းဒီအထည်ကိုဝတ်ပြီးသွားလို့ရှိရင်ဘလို့ confident မျိုးရသွားမယ်ဘလို့အလှဆုံးဖြစ်သွားမယ်ဒါမျိုးပေါ့အရေးကြီးဆုံးကတော့သူများရောင်းကောင်းလို့ကိုလိုက်ရောင်းတာမျိုးသူများတွေကအတေးမြောက်ပေးလို့ရောင်းလိုက်ရတာမျိုးမလုပ်ချင်နဲ့လုံးဝတာမျိုးလုံးဝမဟုတ်ပဲနဲ့ကိုတကယ်ကိုစိတ်ပါလက်ပါနဲ့ကိုရောင်းတဲ့ပစ္စည်းကိုတေးသေးချာချာလေးစိတ်ဝင်တစားနဲ့နေ့စဉ်ဇက်တိုက်လှုပ်သွားဖို့လိုပါတယ်နော်အားလုံးပဲရောင်းကောင်းပါစေနောက်ဗီဒီယိုမှာပြန်ဆုံမယ်နော်